ကျွန်တော်အခုခြေခံဥပဒေတွေထဲမှာဘယ်ဥပဒေကိုပဲပြင်ပြင်ပုံမှန်436ဆိုတဲ့လုံးဝတင်းကျပ်ထားတဲ့တော့ကလောက်ကြီးတစ်ခုကိုအရင်ဖွင့်မှရပါမယ်ပုံမှန်436ကပြင်ဆင်မှုအားလုံးကိုချုပ်ထားတဲ့အဓိကပုံမှန်ဖြစ်တဲ့အတွက်အဲ့ဒီပုံမှန်ကျွန်တော်တို့အရင်ဆုံးတိုက်ဖြတ်ဖို့လိုပါတယ်ဒီ36ကသူကတော့ကဘာမှာဘယ်နိုင်ငံမှမရှိတဲ့ပိတ်ဆို့ထားတဲ့ဥပဒေကြီးဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ပြည်သူလူထုစန္ဒတွေနဲ့ရွေးချယ်တင်မြှောက်တဲ့ပုဂ္ဂိုလ်ရဲ့လွှတ်တော်ထဲမှာ85ရာခိုင်နှုန်းကမပြုတ်ပြင်နိုင်ဘူး။သူက25ရာခိုင်နှုန်းသောတပ်မတော်ကိုယ်စားလှယ်တွေကတယောက်ထောက်ခံမှသာအ ਨੇ ဆုံးတယောက်ထောက်ခံမယ်85ရာခိုင်နှုန်းကျော်ရမယ်ဆိုတော့ပြုတ်ပြင်လို့မရအောင်လုပ်ထားတာ။သဘောပြောရရင်တော့စစ်တပ်ဖက်ကလူကသဘောမတူရင်ကာဝေးဦးစည်းချုပ်ကသဘောမတူရင်ပြုတ်ပြင်လို့မရအောင်လုပ်ထားတဲ့ဥပဒေဖြစ်နေ။ဒီ46ကတော့တနင်္ဂနွေကလည်းပြင်သင့်တယ်လို့ပြောသလိုပေါ့။ဦးဇင်းတော့ကလည်းဒီအစကတည်းကဒီ2008ဖွဲ့စည်းပုံတစ်ခုလုံးကန့်ကွက်လာကြတာလေ။အဲ့ဒီလိုကန့်ကွက်လာကြတဲ့အခါကျတော့ဒါအခုပထမဆုံးအရေးကြီးတဲ့အနေနဲ့ဒီ436ဟာမဖြစ်မနေကိုပြင်ရမယ်ဟာဖြစ်နေတယ်။အဲ့ဒီလိုမှမပြင်ဘူးဆိုလို့ရှိရင်ဒီလွတ်တော်မှာလည်းပဲသူကလူတွေယုံကြည်လောက်တဲ့လွတ်တော်ကြီးဖြစ်မလာဘူး။နောက်ပြီးတော့လည်းအခုပြည်တော်စုအစိုးရလို့ပြောနေတယ်ဒီမိုကရေစီအစိုးရကိုလည်းသူကတကဘာလုံးအောင်မြန်မာပြည်သူပြည်သားတွေကရောယုံကြည်မှုလုံးဝရှိမှာမဟုတ်ဘူးအဲ့တော့ယုံကြည်မှုကိုရယူခြင်းနဲ့ဆိုရင်တော့ဒီ436ကိုမဖြစ်မနေပြင်ရမယ်လို့ဦးစင်းအနေနဲ့မြင်ပါတယ်တမလို့ဒီ436ဘာကြောင့်ပြင်ဆင်ရမလို့ဆိုတော့တမလို့သိထားတာဒီ436ဟာ436ကိုပြင်မယ်ဆိုလို့ရှိရင်436ဒီ2008ဖွဲ့စည်းပုံခြေခံဥပဒေကိုပြင်မယ်ဆိုလို့ရှိရင်ဒီဟိုကပြောင်းလို့တော့မှရှိတယ်အမ85ရာခိုင်နှုန်းကျော်ထောက်ခံမှာပေါ့နော်ပြင်လို့ရမယ်လို့ပြောထားတယ်ပြင်လို့ရမယ်ဆိုတော့တမလို့ဒီ85ရာခိုင်နှုန်းကျော်ဆိုတော့ဟိုဘက်25ရာခိုင်နှုန်းကဒီစစ်တပ်ကပြင်ခြင်းမှဒီ436စစ်တပ်ကပြင်ခြင်းမှပြင်လို့ရဒီ28ဖွဲ့စည်းပုံခြေခံဥပဒေပြင်လို့ရမယ်လို့ဟိုဆိုတော့တမလို့ဒီတခြားပြင်နေတဲ့ပုံမှားတွေပေါ့နော်59ဂါကြီးလို့59စလုံးလို့6စလုံးလို့ပြင်နေတဲ့ပုံမှားတွေကိုကျတော့ဒီ436မှမပြင်လို့ရှိလို့ရှိရင်တမလို့ပြင်လို့မရဘူးလို့ထင်လို့ပေါ့နော်အမ436ကအဓိကချရတယ်သူထင်ပါကျွန်တော်တို့84ဥပဒေတွေမှာလည်းဒီလိုပဲခက်ခဲအောင်လုပ်တာပဲဒါပေမဲ့ကျွန်တော်တို့ဟလာအဲ့ဒီတော့ကရှစ်ဆချစ်ရေးတော်ကအများပြည်သူတွေရဲ့စန္ဒတွေနောက်ဆုံးလွတ်တော်ထဲမှာကော်မတီဖွဲ့ပြီးတော့ဒီဟာကိုပြင်လို့ရသွားတယ်ဆိုတော့ပြင်လို့မရဘူးဆိုတာကတော့ငူအားဖြင့်တော့မရဘူးเนาะအခုလည်းကျွန်တော်တို့အခုနောက်ဆုံးသတင်းရကျွန်တော်တို့အခုဥပဒေပြင်ဆင်ကော်မတီကနေတော့၃ပုံ၂ပုံလို့ပြောင်းလိုက်ပြီလို့အဲ့လိုတော့ကြားနေတယ်ပေါ့နော်ဒါပေမဲ့လွှတ်တော်ထဲမှာတရားဝင်ပြောင်းနေလို့တော့မကြားသေးဘူးအဲ့တော့ဒါတွေကကျွန်တော်တို့ခဏလှုပ်နေတဲ့လှုပ်ရှားမှုတွေရဲ့အရှိန်ဟုန်တွေကျွန်တော်တို့ရဲ့တုံ့ပြန်တဲ့ဟာတွေလို့ပဲကျွန်တော်ယူဆတယ်